ဘာသာမဲ့ဘာသာမဲ့ဆိုတော့ရှင်းပါတယ်ဆိုတော့ဘာသာတရားကိုယ်ကွယ်မှုမရှိတဲ့လူပေါ့နောက်တနည်းပြန်ပြောရင်တော့ဖျားမဲ့ဝါဒီပေါ့ဆိုလိုတာကကိုယ်ကွယ်ယုံကြည်အားထားစရာဖျားတကောင်းမှမရှိတဘာမှမရှိဘူးလို့ခံယူတဲ့လူမျိုးတွေပေါ့ဆိုဒီလူတွေကဒါဘာသာမဲ့ဖျားမဲ့ဝါဒီတွေဖြစ်လာကြတယ်ပေါ့ဆိုဒီလူဖြစ်တဲ့ဟာမှလည်းသူတက်ဆိုင်ရာမတူညီတဲ့အကြောင်းပြချက်တွေရှိမှာပေါ့ဆိုလိုတာကတချို့ကနိုင်ငံရေးရှူထောင်ရဘာသာမဲ့ဖြစ်မှာဥပမာ liberal တွေဖြစ်နိုင်တယ်မဲမဲတွေဖြစ်နိုင်တယ်ဆိုလိုတာ anarchist တွေဒါမှမဟုတ် socialist တို့ communist တို့လက်ဝဲတို့ဖြစ်နိုင်တာပဲနိုင်ငံရေးရှူထောင်ရှိတဲ့လူတွေတေချာတော့ဒါ conservative ကတော့မဖြစ်နိုင် conservative ကတော့ဒါများသောအားဖြင့်ဘာသာရေးအစွန်ရောက်တဲ့လူဒါမှမဟုတ်လေဘာသာရေးယုံကြည်မှုရှိတဲ့လူတွေလောက်ပဲ conservative ဖြစ်တာများတယ်ဒါပေမဲ့လည်းပဲဟိုဘာသာမဲ့ဦးဖြစ်နေလျက်နဲ့ conservative ဖြစ်တဲ့လူတွေမရှိဘူးလားမို့ဆိုရင်မဟုတ်ဘူးရှိတယ်တိုင်းတာတစ်ခုကြီးပေါ့လေဒါပေမဲ့များသောအားဖြင့်တော့ဘာသာမဲ့တော်တော်များများကနိုင်ငံရေးရဘာသာမဲ့ဖြစ်လာတဲ့လူတော်တော်များများကဒါမင်းမဲ့ဝါဒီတို့ socialist တို့ communist တို့ liberal တို့ဒီလိုလက်ဝဲရင်းတဲ့သဘောတရားပဲကိုဆောင်နဲ့ဘာသာမဲ့ညားတယ်ပေါ့ဒါပေမဲ့တခြားတစ်ဖက်မှာလည်းဒီဘာသာရေးတည်တံ့ကိုပဲလိလာရှိဘူးနဲ့ဘာသာမဲ့လာတဲ့လူတွေလွတ်လပ်စွာတွေးခေါ်ဖန်တီးလာတဲ့လူတွေရှိနေတာပဲအင်္ဂလိပ်လိုခေါ်တော့ dissent ပေါ့နော်ဆိုလိုတာအသင်းကွဲတွေပေါ့ဆိုလိုတာကဘာသာရေးဂိုင်းအသစ်တစ်ခုထောင်တဲ့လူဖြစ်မယ်ဒါမှမဟုတ်လေဂိုင်းဘာသာရေးဂိုင်းဆိုတာထက်ဘာသာရေးတစ်ခုကနေပြီးတော့လုံးဝကွဲထွက်လာခဲ့တဲ့လူလည်းဖြစ်ရင်ဖြစ်မယ်။ဘာသာရေးဂိုင်းကွဲထောင်တဲ့လူကတော့ဒါဟိုကောက်ဖြစ်ကောင်းဖြစ်နိုင်တယ်။ဘာသာမဲ့ fiction မှာလည်းဖြစ်မှာပေါ့။ဒီနေရာမှာလည်းဒါဘာသာရေးဆိုတဲ့သဘောတရားကိုကျွန်တော်ပြန်ပြီးတော့ definition ပြန်ဖွင့်ရတော့မယ်။ဘာသာရေးဆိုတာဘာလဲ။ဘလို့ဝိသေသတွေရှိရင်ဘာသာရေးတစ်ခုဖြစ်တာလဲ။ယုံကြည်မှုတစ်ခုရှိအောင်လည်းပြီးပြီလား။ဒီနေရာမှာကျွန်တော်ဘာသာရေးကိုနှမျိုးပြန်ခွဲရတော့မယ်။အင်္ဂလိပ်လိုပြောရင်တော့ religion ဆို religion နှစ်ခုပြန်ခေါ်ရင် organized religion နဲ့ဒီတိုင်း organized မဖြစ်ဘဲနဲ့ဒီတိုင်းယုံကြည်မှုတည်တံ့သွားတဲ့ faith based religion ဆိုတာရှိသေးတယ်ဆိုလိုတာက organized religion ဆိုတာကအဖွဲ့အစည်းအင်အားတောင်းတတင်းတင်းနဲ့ရှိနေတဲ့ဘုရားစုတွေပေါ့ဥပမာဆိုလို့ရှိရင် Christian တို့ Islam တို့ Jew တို့ Hindu တို့ဗုဒ္ဓဘာသာတို့စသဖြင့်ပေါ့ဆိုလိုတာကသူတို့မှာအဖွဲ့အစည်းရှိတယ်။ဥပမာကျွန်တော်မြန်မာနိုင်ငံအနေနဲ့လူတွေအားလုံးနဲ့ယဉ်ကျေးတဲ့ဥပမာပြောရရင်ဗုဒ္ဓဘာသာတန်ခါဆိုတဲ့ယဟန်အင်အားစုအဖွဲ့အစည်းတစ်ခုရှိတယ်။သူတို့ကလည်းကျွန်တော်ပြောရင်ဂျာခန်ပေါ့နော်။ဗုဒ္ဓရဲ့ဓမ္မကိုလူတွေသိအောင်ဂျာခန်ပြောပြီးတဲ့ဂျာခန်အဖွဲ့အစည်းတွေပေါ့။ဂျာခန်လူတွေပေါ့။ပွဲစားတွေပေါ့။အလားတူပဲဒါဟိုဘာသာတိုင်းမှာရှိတယ်။အစ္စလာမ်မှာဆိုမော်လူဂီတွေရှိတယ်။ခရစ်ယာန်မှာဆိုသင်းအုပ်ဆရာတွေရှိတယ်။ပတ်စတာတွေရှိတယ်။ကက်သလစ်ဂျောင်းဖုံးလို့ကြီးတွေရှိတယ်။ဟိန္ဒူမှာဆိုရင်လည်းစာသဖြင့်ပဲစာဒူးတွေရှိမယ်။ဘုန်းကြီးတွေရှိမယ်။ဂျူးမှာဆိုလည်းစာသဖြင့်ပဲသူသက်ဆိုင်ရာရဘီတွေစာသဖြင့်သာဖြင့်ရှိကြတယ်။ဒါတွေကတော့ organized religion တွေပေါ့။ဆိုလိုတာကသူ့မှာ organization structure တခုရှိနေတယ်ဆိုလိုတာကဖျားဆိုတဲ့ကောင်လာမယ်ပထမဦးဆုံးသူ့အောက်မှာတမန်တော်ဆိုတဲ့ကောင်ရှိရင်ရှိမယ်မဟုတ်ရင်လည်းသူ့ရဲ့တပည့်ဆိုတဲ့ကောင်လည်းရှိရင်ရှိမယ်အဲ့အောက်မှာမှဒီတန်ခါအဖွဲ့အစည်းဆိုတာမျိုးရှိရင်ရှိမယ်မော်လူကြီးအဖွဲ့အစည်းဆိုတာမျိုးရှိရင်ရှိမယ်ဆိုလိုတာက clergy ပေါ့နော် clerics ပေါ့ဆိုလိုတာဘာသာရေးခေါင်းဆောင်ဆိုတဲ့ကောင်လည်းရှိတယ်ဆိုဒီလူတွေအောက်ရောက်တော့မှတကယ်လူတို့ပေါ့နော်တကယ်ဒီဘာသာရေးနဲ့အနေမဝေးမစိမ်းဖြစ်တဲ့လူပေါ့နော်အတိုင်းအတာတစ်ခုဒီလေ့လာတတ်တဲ့လူတွေရှိမယ်ဆိုလိုတာကမြန်မာနိုင်ငံအနေနဲ့ဥပမာပေးလို့ရှိရင်ပြည်ထမတင်တဲ့ဆိုတဲ့လူမျိုးတွေပေါ့ဆိုလေတော့လေတယ်တပတ်မပြေဘူးဆိုတဲ့လူတွေဆိုလိုတာကဘာသာရေးနဲ့ပတ်သက်ပြီးတိလားဆိုတာအတိုင်းအတာတစ်ခုဒီတိတယ်ဒါပေမဲ့သူတို့ကိုကိုယ်အားထားရဆရာတွေရဲ့အာပေါ်မလွတ်တဲ့လူတွေပေါ့အဲ့အောက်မှာရှိတဲ့နောက်ဆုံးဒီပညာမဲ့တဲ့လူလန်းစားလို့ပြောလို့ရပါဘောနော်ဆိုသူရဲ့ဘာသာရေးရှူတောင်းအောင်ကျင်တော့ဘာသာရေးနဲ့ပတ်သက်တဲ့ပညာမရှိတဲ့လူလန်းစားပေါ့ဆိုတော့ကမီယိုဖလာလည်းဖြစ်ကောင်းဖြစ်မယ်ဒါမှမဟုတ်လည်းသူပညာအဓိကလည်းဖြစ်မှာပဲတိုင်းနာတစ်ခုဒီလေ့လာဘူးလေဒါပေမဲ့သက်ဆိုင်ရာ academic training ဆိုတာမျိုးမရှိဘူးဂိုင်းကနနဲ့ပတ်သက်တဲ့ official training ဆိုတာမျိုးမရှိဆိုတာတွေကလည်းပဲဒါပုံမှန်ဟိုပါပေါ့
မဲ့အဲ့ဒီနေရာမှာ organized religion မဟုတ်တဲ့ faith based religion တွေလည်းရှိတယ်ဆိုတော့ဒါတော့အင်အားအရင်နည်းလွန်းတာပေါ့ဆိုလိုတာကအရင်နည်းဆိုဥပမာမြန်မာနိုင်ငံမှာဆိုရင်ဒါမိုးပြာကိုင်းပေါ့နော်ပြစ္ဆုတ်ပံကမဝါဒဗုဒ္ဓဘာသာဆိုသူ level ကနေတော့ organized ဖြစ်တာပဲဒါပေမဲ့သူကအင်အားနည်းလွန်းနေပြီးတော့အစိုးရဘောလည်းမဟုတ်မှရှိဘူးသူက political power မရှိဘူးအဲ့ဒီတော့သူက organized religion နဲ့မပါဘူးအလားတူပဲတခြားဒီနှစ်ကိုယ်ွယ်တဲ့ယုံကြည်မှုလို့စသဖြင့်ဒါတွေက organize မဖြစ်တော့အလားတူပဲကျွန်တော်တို့ဒီဟိုလူတွေကြားဘူးကြမှာပေါ့ကွေးပြန်ကြီးတို့ပါလို့ဆိုတော့ဒီဟာတွေကလည်းဒါသူ့တဆိုင်ကသူ့ဟို data လိုက်ရှိလာတဲ့ယုံကြည်ကိုယ်ွယ်မှုတွေပဲဖိုးတစ်ခစ်တို့ပါလို့စသဖြင့်ပေါ့ဆိုတော့ဒါမျိုးတွေဆိုလည်းဒါ organize မဖြစ်တဲ့ religion တွေလို့ပြောလို့ရတယ်အဲ့တော့ဒီလူတွေကတဆန့်ဖြစ်လာတဲ့အခါသူတို့ကဘာသာမဲ့ဖြစ်ဖို့ chance တစ်ခုရှိတယ်ဒါပေမဲ့ဖြစ်ချင်မှလည်းဖြစ်လာမယ်သူကဘာသာရေးဂိုင်းခွဲထောင်တဲ့လူလည်းဖြစ်ကောင်းဖြစ်မှာပဲဒါပေမဲ့အဲ့ထဲမှာဘာသာရေးတွေကိုလေ့လာနေရင်းနဲ့အကုန်လုံးကိုလေ့လာချင်မှလေ့လာပြမယ်ဘာသာရှိတဲ့လူတွေကလည်းပဲသူတို့မွေးတဲ့ရဗုဒ္ဓဘာသာနေနဲ့မွေးလာလို့ဗုဒ္ဓဘာသာဖြစ်တဲ့လူက199ရာခိုင်နှုန်းလောက်ကအဲ့လိုပဲဘဒူဝါမကဘာမှရှိတဲ့ဘာသာပေါင်း4000ကျော်လောက်ကိုလေ့လာပြီးတော့တခုမှမမှန်ဘူးဟာဆိုပြီးဘာသာမဲ့ဖြစ်တဲ့လူမရှိသလိုဘာသာပေါ်မှာကဘာမှာရှိရဘာသာပေါ်4000ကျော်လုံးလေးလာပြီငါဘာသာပဲမှန်တာပဲဆိုတော့ဘူးထိသွားတဲ့ conclusion ချနိုင်လောက်တဲ့အထိလေးလာမှုရှိရလူလည်းမရှိဘူးအကုန်လုံးကဘာသာတစ်ခုရှိရလူတွေကပိုဆိုးတယ်မီယိုဖလာကိုမမွေးခင်ကလေးကကိုမီပါရဲ့ကိုကိုရဘာသာကိုအမှန်ထင်ကြတဲ့လူတွေနောက်ဆုံးဘာသာတစ်ခုပြောင်းတဲ့လူတွေဆိုရင်တော့မှသူပဝင်းကျင်တဲ့နီးစပ်ရာဘာသာ134ခုလောက်ကိုလေးလာပြီးတော့အဲ့ထဲမှာမှသူ့အတွက်ပို့ပြီးအဆင်ပြေမယ်လို့ထင်တဲ့ဘာသာတရားတစ်ခုကိုသူကအမှန်တရားအနေနဲ့ယူလိုက်တာပဲဆိုဒီသဘောအနေနဲ့ပဲသူကသူ့အတွက်တော့ဒါဘာသာရေးကိုအများကြီးလေ့လာဘူးတယ်ဆိုဆိုရုံဆိုတယ်အဲ့ထဲမှာသူ့အတွက်မှန်ကန်တယ်လို့သူယူဆတဲ့ဟာကိုသူလက်ခံလိုက်ဒါပဲပေါ့အလားတူပဲဒါဘာသာမဲ့လည်းဒီလိုပဲအဲ့ထဲမှာလည်းဘာသာမဲ့ထဲမှာလည်းမီယိုဖလာပဲဒါပေမဲ့ I don't give a fuck မဟုတ် on ဟာပြီးတော့မကူကွယ်တဲ့ဘာသာမဲ့လည်းရှိမှာပဲဒါသူတို့ပြမဟုတ်ဘာလို့မွေးလာတယ်ကကျွန်တော်တို့ဒါဘာသာတရားရှိလာတယ်ဆိုတာကဒါ child indoctrination ပေါ့နော်ဒီငယ်ငယ်လေးတွေကအုံနောက်ဆေးခံရတဲ့ကိစ္စကြောင့်ကျွန်တော်တို့ကဘာသာတရားကိုင်းဆိုင်နေကြတာဘာကကြောင့်အတင်းပို့မယ်ရင်ကျေးလိမ့်မှာတန်တန်းနေပို့မယ်ဗုဒ္ဓဘာသာဆိုရင်ပို့ Christian ဆိုရင်လည်းဓမ္မအကြောင်းနေပို့မယ်ဟို church ကြောင်းနေပို့မယ်အသင်းတော်တွေရှိလွတ်မယ်မွတ်စလင်ဆိုလည်းဒါမော်လဝီတွေရှိလွတ်မယ်အာရဗီကြောင်းနေပို့မယ်ဒီလိုနီးနေပဲကလေးတွေကိုဒါအုံနောက်ကိုအတင်းအဓမ္မစေးပြီးတော့ဘူးဝင်လင်းပြောတော့အုံနောက်မတင်းချင်းခဲ့ကြတာပေါ့နော်ဆိုဒီလိုနီးတဲ့ကြောင့်ဒါလူတွေကဘာသာရေးကန့်ဆိုင်လာခဲ့ကြတာအဲ့ထဲမှာမှအဲ့ဒီလိုမျိုးအုံနောက်မတင်းချင်းတာကိုငြိမ်မခံတဲ့အင်အားစုတစ်ခုဟာဒစန့်ဖြစ်လာတယ်ဆိုလိုတာကွဲထွက်လာတယ်အဲ့ကွဲထွက်တဲ့အခါမှာလဲတချို့ဟာသူများကိုယ့်ကိုပေးတဲ့သူများတွန်းချတဲ့ခြေထွင်းတော့မဝင်ဘူးကိုကတူးတဲ့ခြေထွင်းနဲ့ကိုဝင်နေဆိုတော့ဒီဘာသာရေးတင်းကွဲတွေလည်းရှိတယ်ဆိုလိုတာကဘာသာရေးခိုင်းခွဲတွေပေါ့ဘာသာရေးခိုင်းတစ်ထောင်မယ်ကိုယ်တိုင်ဖျားလုံရင်လုံမယ်ကိုယ်တိုင်တမန်တော်လုံရင်လုံမယ်စသဖြင့်အဲ့လိုပုံကူတွေပေါ့ဇာတာသူတို့အပိုင်းပေါ့နော်နောက်တစ်ခုကတော့ဒါဒစန့်ပုံမှာတကယ်ပူပြီးရှားပါတဲ့ဒစန့်ပေါ့ဘာသာရေးဟိုသူတဆိုင်ရာအတိုင်းအတာတစ်ခုတွေလေ့လာမယ်များသောအားဖြင့်ဒီဘာသာရေးနဲ့အထီးတွေ့ရှိတဲ့လူတွေလောက်နီးနီးဘာသာဝင်နေလောက်နီးနီးသူလေ့လာမယ်အဲ့လိုလေ့လာရင်တော့ဘာသာတရားတွေကိုသူလက်မခံတော့တာမျိုးဆိုဒီလိုလူတွေရတဲ့ဒါတဆန့်ဒီလိုမျိုးတွေရတာဒါတဆန့်ပေါ့ဆိုတော့ဒါ political ကြောင့်ဘာသာမဲ့တာမဟုတ်ဘူးသူကသူအတိုင်းအတာတစ်ခုဒီလေ့လာရင်းနဲ့သူများတွန်းချတဲ့ခြေတွင်တွေကနေထွက်လာတဲ့လူတွေပေါ့ဆိုတတိယတစ်ခုကကျတော့ဘာသာရေးခံယူချက်ကြောင့်လည်းမဟုတ်နိုင်ငံရေးခံယူချက်ကြောင့်လည်းမဟုတ်သူ့လူနေမှုစရိုက်မှာသူ့လူနေမှုဘဝမှာကဘာသာရေးနဲ့သူနေကကင်းဝေးနေတဲ့အဖွဲ့အစည်းလည်းရှိတာပဲဆိုလိုတာကကျွန်တော်တို့ဥပမာကြည့်လို့ရှိရင်ဂျပန်လူလူအဖွဲ့အစည်းဆိုလို့ရှိရင်ဒါဘာသာရေးနဲ့ပတ်သက်ပြီးသူတို့ကဝေးတယ်အနေဝေးတယ်ပေါ့နော်ဆိုတော့ဘာသာရေးကိုသူတို့ကဟိုများသောအားဖြင့်ဟိုမေးကြည့်လို့ရှိရင်များသောအားဖြင့်ယုံမုန်းကြတာများပါတယ်
ဟိုသူတို့ကကောက်အနေနဲ့ဟိုသူတို့ခံယူကြတယ်သူဟိုအလုံးမကိုင်မရှိတော့ဘဲနဲ့စိတ်ထက်ကြနေတဲ့လူတွေလောက်ပဲဒီဘာသာရေးနဲ့ပတ်သက်ပြီးတော့ထောက်ပေါက်နေစိတ်ထောက်ပေါက်နေနဲ့ရှာကြတာပုံမှန်ဒီလူပွားထဲမှာအလုံးလုံးရင်ဒီပြောမဆိုတော့ဒီတနာရှင်ဝါရအောင်ပါဘောနော်ဒါပေမဲ့ဒါဆိုရင်တော့ကျွန်တော်အရင်လက်ဝဲဆောင်အောင်မယ်ထင်တယ်ဘာမှမထားပါတော့ဒီကိစ္စကိုကြော်ပြီးရောပဲပုံမှန်ပဲဆွေးနွေးရင်တော့အလုံးလေးလုံးမယ်အပြင်လေးသွားမယ်သူလူနေမှုဘွားလေးမှာပုံမှန်လေးလဲပတ်နေတဲ့လူတယောက်တည်းကဘာသာရေးရမလို့အပ်တော့အဲ့တော့ကြောင့်သူတို့ကဘာသာရေးကတော့အလုံးဝအေလီယန်တွေနဲ့ဖြစ်နေတဲ့ဟို spoof တစ်ခုဖြစ်နေပြီဆိုအဲ့လိုလူတွေအတွက်လည်းဘာသာရေးကမလို့တော့တကယ်တော့ဘာသာမဲ့တစ်ခုနေဘာသာမဲ့တစ်ခုနေရှိနေပါဆိုဒီနေရာမှာဘာသာမဲ့အတိုင်းက anti religion မဖြစ်ဘူးတနည်းကမျိုးသမီးတယောက်တင်ထားတာတွေ့လိုက်တယ်မြန်မာမှာရှိတဲ့ဘာသာမဲ့တွေရတဲ့တော့တရားယုံကြည်ရာဘာသာတရားတွေကိုဝေဖန်တိုက်ခိုက်နေတဲ့တက္ကသိုလ်နေပေါ့နော်အဲ့လိုသူပြေးထားတယ်ဒါပေမဲ့အဲ့လိုပြောရကြေးဆိုလို့ရှိရင်ဒီဘာသာတရားတွေကိုဝေးထုတ်ခဲ့တဲ့ဖျားဆိုတဲ့ကောင်တွေကလည်းပဲကျွန်တော်တို့ကိုအားနိုင်ရတဲ့ငရဲမှုတွေတဲ့ကောင်တွေပဲလीနော်မယုံကြည်တဲ့လူမလို့မိစ္ဆာဒိဋ္ဌိမလို့ဆိုကျွန်တော်တို့ငရဲမှုနေတာအခါအခါပဲကျွန်တော်တို့ငရဲဦးတဲ့ကိုဆောက်ထိုးချပြီးတော့စီနဲ့ကြော်တယ်ဆိုတဲ့ကောင်ကလည်းကြော်တယ်နှိမ့်ဆက်မယ်ဆိုတဲ့ကောင်ကလည်းနှိမ့်ဆက်အဲဆုံး judgment ဒီမရောက်ခင်ဒီထိုင်ဆောင်ခိုင်းမယ်ဆိုတော့ကောင်းလဲထိုင်ဆောင်ခိုင်းတာပဲဆိုသူတို့ကဒီလိုမျိုးဟာတွေလုပ်နေပြီကျွန်တော်တို့အပြစ်သားတွေမင်းတို့ကယုံညံ့တဲ့ကောင်တွေမင်းတို့ကအောက်တန်းကြတဲ့ကောင်တွေမင်းတို့ကမိစ္ဆာဒိဋ္ဌိတွေလို့ပြောတော့ကတော့အကောင်ကျွန်တော်တို့ကမင်းတို့ဘာသာတရားတွေမင်းတို့ဖျားဆိုတော့ကောင်တွေကချီးတုံးတွေချီးကောင်တွေလို့ပြောရင်ကျွန်တော်ဒါကစော်ကားတွေဖြစ်သွားတယ်ပေါ့ဆိုအဲ့လိုပြောချင်းဆိုရင်ကျွန်တော်တို့ရဲ့လူသားဖြစ်တည်မှုကိုအပြစ်သားမိစ္ဆာဒိဋ္ဌိလို့ပြောတာလည်းကျွန်တော်တို့စော်ကားတာပဲဒီလိုမျိုးလည်းပြန်တွေးတတ်ဖို့လိုလိမ့်မယ်ထင်တယ်ဒါကတော့နံပါတ်1အချက်ပေါ့နော်ဘာသာရေးနဲ့ပတ်သက်တဲ့အခါမှာလည်းဒီဘာသာမဲ့တိုင်းက anti religion မဖြစ်ဘူး anti religion ဖြစ်တဲ့လူကလည်းသူ့ရှောင်းနဲ့သူရှိမှာပဲဒါကတော့နားလေခြင်းဒီတက်ဆိုင်ရလူနဲ့ဆွေးနွေးကြည့်ပေါ့တကယ်တော့လည်းကိုယ်ကိစ္စတော့လည်းမဟုတ်ဘူးလေသူ့ကြောင်းပြန်စတဲ့သူပဲလူလည်းမှသူချဲခြင်းနဲ့personal experience ရှိချင်ရှိမရှိကြလားမရှိဘူးပေါ့ဆိုအလားတူပဲဒီမြန်မာမှာတခြားဒီဘာသာမဲ့ဆိုတာ ਨੇ ပတ်သက်တဲ့ဖျားမဲ့ဝါဒီဆိုတာ ਨੇ ပတ်သက်တဲ့နှုံးစီအများကြီးရှိတယ်ပေါ့ဆိုကျွန်တော်ဒီနေ့အခုဆွေးနွေးရဲ့အပိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာမှာအများသောအားဖြင့်လူတွေချားမှာရှိတဲ့ conspiracy theory လို့ခေါ်မလားပဲเนาะ spoof တွေပေါ့ဒီလူတွေချားမှာလူပြောများတဲ့ကောလာဟာလာပေါ့နော်ဘာသာမဲ့ဆိုရင်ဒါကွန်မြူနီကောင်တွေပေါ့ပြီးလို့ရှိရင်ဘာသာမဲ့ဆိုရင်ဒါဘာသာရေးတွေကိုဆော်ကားနေတဲ့ကောင်တွေပေါ့ဆိုဘာသာမဲ့တိုင်းကကွန်မြူနီမဟုတ်ဘူးသူကွန်မြူနီဖြစ်လို့ဘာသာမဲ့ဖြစ်တဲ့လူရှိတယ်ဒါပေမဲ့ကွန်မြူနီမဖြစ်ဘဲနဲ့သူကလည်းသူလစ်ဘရယ်ဘာသာမဲ့ဖြစ်နေတဲ့ကောင်လည်းရှိတယ်လို့မင်းတို့အိုင်ဒီယိုလော်ဂျီဆိုတဲ့ကောင်တွေလည်းဆော်ဝိုးတွေပဲငါဘဝနဲ့ငါဘာသာရေးမရှိဘဲနဲ့နေတယ်ဆိုတဲ့လူကလည်းရှိတယ်အလားတူပဲအမှန်တရားကိုရှာဖွေရင်းနဲ့ပဲဒီဘာသာတရားဆိုတာဒီကိုသွားထိမိရင်ねဒီဘာသာတရားတွေကလည်းအမှန်နေမဟုတ်ဘူးဂျင်းနေပါလားဆိုပြီးတည်သွားတဲ့လူတွေရှိတာပါဆိုတော့ဘာသာမိတ်တိုင်းမှာလည်းသူအမျိုးအစားနဲ့သူရှိတာပေါ့ဆိုတော့နံပါတ်1အခြေအခါကျတော့ဘာသာရေးစော်ကားတယ်ဆိုတဲ့ကိစ္စပေါ့နော်ဆိုတော့ဘာသာရေးစော်ကားတယ်ဆိုတာထက်ဘာသာရေးကိုပြန်စော်ကားတယ်လို့ပြောရင်ပုံမှန်လိမ့်မယ်ဘာသာရေးကကျွန်တော်တို့မွေးလေးကစော်ကားနေတာပဲခရီးယာမှာဆိုရင်ကျွန်တော်တို့မွေးကလေးက original sing ဆိုတာရှိတယ်ဆိုတော့ဒါကကျွန်တော်တို့ဘာမှမလုပ်ရသေးဘူးအသက်လေးရှူအောင်မရှိသေးဘူးငါတို့ကအပြစ်သားဖြစ်နေပြီ what the fuck ဘောနော်ဆိုတော့ islam မှာဆိုလည်းအဲ့လိုပဲဒီအလိုက်ဆိုရဲကောင်မကိုးဝယ်တာနဲ့ငါတို့ကကာဖာဖြစ်သွားတယ်ငရေပြီသွားရမယ်ဆိုတော့ what the fuck တည်လိုက်ဆိုဗုဒ္ဓဟောဆိုလည်းအဲ့လိုပဲကံကံကြီးအကျိုးမယုံမိစ္ဆာတိတ်ချီမင်းငရေသွားရမယ်ဆိုတော့ဆိုလိုတာငါပြောတာယုံငါပြောတာမယုံငရေသွားရမယ်ဆိုတော့အကွက်ပဲအဲ့တော့ကျွန်တော်ကဒူးစီရိုက်တမအာကုသို့ကောင်ဆိုပြီးဖြစ်သွားပြန်အောင်နေတိုင်းကျွန်တော်တို့ဒီစော်ကားနေတဲ့ဘာသာရေးတွေကိုကျွန်တော်တို့ကပြန်ဝေဖန်တဲ့အခါကျွန်တော်တို့ကစော်ကားတာမဟုတ်ဘူးကျွန်တော်ပြန်စော်ကားတာဖြစ်သွားတယ်ပြန်လဲခုခံတာပေါ့ဗျာကျွန်တော်တို့ဒီလိုပဲခံယူပါတယ်ဆိုဒါကတော့ကျွန်တော်ဒီဘာညီမတူဖွဲ့ကြီးမှာရှိတဲ့ဘာသာမဲ့ဖျားမဲ့ဆိုတာနဲ့ပတ်သက်တဲ့ norms နှစ်ခုပေါ့နော်အဲ့နှစ်ခုကျွန်တော်အတွေးမြင်နဲ့ depend လုပ်တာပေါ့လက်ခံတော့လဲလက်ခံတာပေါ့လက်မခံတဲ့လူကလည်းအကျိုးသိအကြောင်းသိပြန်လဲဆွေးနွေးလို့ရတယ်ကျွန်တော်တို့စီထားပို့လို့လည်းရတယ်အတာဖိုင်ပို့လို့လည်းရတယ်လို့အဆင်ပြေလို့ရှိရင်ကျွန်တော် feature ပြန်ပြီးတော့ YouTube မှာလည်းတင်ပြီးလို့ရတယ်လို့ဒီမှာလည်းကျွန်တော်ပြန်တင်ပြီးလို့ရတယ်ပြန်လို့မရှိပါဘူး
ဒါမှမဟုတ်ရှင်ဒီ civilized debate လုပ်ချင်နေဆိုရင်လည်းကျွန်တော်တို့လာပြောလို့ရပါတယ်ပြဿနာမရှိပါဘူးအဲဒီလိုမျိုးဒီဘာသာမဲ့ညီကာပေါ့နော် commentary on atheism ကိုကျွန်တော်အပိုင်းလေးညီလောက်သွားဖို့တော့ရှိတယ်ဆိုလိုတာကဟိုမြန်မာမှာရှိလေးဖြစ်လေးဖြစ်တာရှိတဲ့ဒီ misconception လို့ခေါ်ပါမလားအမှားမြင်တာလေးတွေနဲ့ဘာသာမဲ့နဲ့ပတ်သက်တဲ့အမှားမြင်တာလေးတွေကိုကျွန်တော်ရှူတောင်းတာနေပေါ့ဆိုအမှန်တရားဟုတ်ရှင်မဟုတ်ဘူးဆိုဒီဟာနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဆွေးနွေးဖို့ရှိတယ်သူသူပြင်တာ philosophy ရှူတောင်း philosophy ကတော့ကျွန်တော်အားတာတဲ့ရှူတောင်းမဟုတ်ဘူးဒါပေမဲ့ကျွန်တော်အနေနဲ့ကိုကာပြီးကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ philosophy ဘိုင်းမှာကျွန်တော်အသာရေးကိုကျွန်တော်ဝေဖန်ဆွေးနွေးဖို့ episode တစ်ခုလုပ်ဖို့ရှိတယ် maybe episode 2ဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်3ဖြစ်ကောင်းဖြစ်နိုင်လိမ့်မယ်ဆိုကျွန်တော်ဆွေးနွေးပြီးရင်တော့ကျွန်တော်အနေနဲ့ nihilism ကိုကိုင်မယ် postmodernism ကိုကိုင်မယ် subjective materialism ကိုကိုင်မယ်ဆိုလိုတာကကျွန်တော်မြန်မာမှာကြားလိုက်ကြတာရှိတဲ့အနုပဏီလောမှာရုပ်ဝါဒဒါပေမဲ့အနုပဏီလောမှာရုပ်ဝါဒမူရင်း version ကကျွန်တော်တို့အရင် orthodox marxism လို့ခေါ်တဲ့ဟိုးအရင်ဘိုးတော်ဖရာလေးဘက်တောက်ကကကာမရှစ်သဘောတရားပေါ့။အဲမဲ့ကျွန်တော်တို့ကကျွန်တော်အနေနဲ့ကတော့ကျွန်တော်ဆွေးနွေးတဲ့ဟာမှာခုနကကျွန်တော်ပြောသွားတဲ့မှာလည်းပါတယ်။ subjective materialism ဆိုတာကကျွန်တော်ဒါတော့ကျွန်တော်ဆလာဗိုရေးချက်ရဲ့သဘောတရားကိုကျွန်တော်ပြန်ကိုးကားမယ်ထင်တယ်။သူ့သဘောနဲ့ပြောရင်တော့ဒါ historical materialism 2.0 ပေါ့နော်။ဆိုတာကနုပလီနောမှာရုပ်ဝါဒသူ့သမတုံညာပေါ့။နေတဲ့သမားတုံညာပေါ့ဒီတဘောတဆင့်ပုံမြင်တယ်ပေါ့ဆိုလိုတာကဆိုလိုတာကဒါကတော့ကျွန်တော်နောက်ပိုဒီ episode 2ဖြစ်ဖြစ်3ဖြစ်ဖြစ်မှာပဲကျွန်တော်အသေးစိတ်ရှင်းတော့မယ်ဒီရှူတောင်းနဲ့ကျွန်တော် philosophy ရှူတောင်းမှာဘာသာရေးကိုကျွန်တော်ဝေဖန်ထောက်ပြဖို့လည်းရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီဥပဒေရှူတောင်းပေါ့နော်ဟိုတနေ့အဲ့အမျိုးသမီးကပဲသူ့ post မှာသူရေးသွားတာရှိတယ်ဘာသာမဲ့တွေနေလို့မှနေလို့ဘာသာမဲ့ပေါ့ငါတို့ကဘာလုပ်နေလို့လဲပေါ့ဟာလုံနေလို့လဲဆိုတဲ့မိကုံးကိုကျွန်တော်တရက် debug episode တစ်ခုနေနဲ့ကျွန်တော်လုတ်သွားပါမယ်။ဘာသာမဲ့ဆိုတဲ့ဖြစ်တည်မှုကိုကျွန်တော်တို့တရက်ဝင်မြန်မာနိုင်ငံမှာယူလို့မရပါဘူး။ယူလို့မရပါဘူးလို့ပြောနေစကလုံးဟာမှတ်ပုံနေမှာဘာသာမဲ့ဘာသာမရှိပါဘူးလို့ရေးတာကိုကျွန်တော်ဆိုလိုတာမဟုတ်ဘူး။အဲ့လိုလုတ်လိုက်တဲ့ဟာရဲ့နောက်ကွယ်မှာဖြစ်လာတဲ့အကျိုးဆက်တွေကိုကျွန်တော်ဆိုလိုတာဖြစ်တယ်။ဆိုအဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် episode တစ်ခုလုတ်ဖို့လည်းရှိပါတယ်။ဆိုလိုတာကတော့ဒီဘာသာမဲ့ဖြစ်တည်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တီးလေးကျွန်တော်တီးတဲ့ကျွန်တော်ဖောက်ဖူးသမျှဘုဟုတ္တတွေတဲကကျွန်ဟိုကောင်းလို့ရရာတချို့ကိုအထူးသဖြင့်ဒီဘာသာမဲ့နဲ့ပတ်သက်တဲ့ဘာသာမဲ့ချင်းပေါ့နော်ဘာသာမဲ့ချင်းစီကူလာဖြစ်ချင်းဘာသာမဲ့ချင်းဆိုတဲ့ဟာမှာကျွန်တော်ကအမြဲတမ်းဒီဘာသာတရားကြီးကိုစော်ကားနေရမျိုးမဟုတ်ဘူးပေါ့ဆိုတော့စီကူလာကိုကျွန်တော်ကအဓိကကိုင်ချင်တယ်ဆိုလိုတာကဟိုဘာသာရေးဖြစ်တည်မှုကိုကျွန်တော်ဖျောက်ဖျက်ချင်ဒါဖျက်ဖျက်ချင်တာတော့ကျွန်တော်ရဲ့ agenda ကျွန်တော်ရဲ့ agenda ပေါ့လေဒါကျွန်တော်ရဲ့ agenda နဲ့မှနံပါတ်1အနေနဲ့ရှိတယ်ဒါပေမဲ့လည်းပဲဒါကဟိုနိုင်ငံရေးရှုထောင့်ရပြန်ကြည့်လို့ရှိရင်ဒါကျွန်တော်ရဲ့ agenda ရပြန်ကြည့်လို့ရှိရင်ဒါကျွန်တော်ရဲ့ goal ပေါ့ဒါပေမဲ့လည်းပဲဟိုဖြစ်နိုင်ရည်ရှိတဲ့ transitional program ကိုကျွန်တော်ကသွားမယ်ဆို transitional program မှာကျွန်တော် secularism ပေါ့နော်ဘာသာရေးမလွန်မှုတဲ့နိုင်ငံတော်တစ်ခုအနေနဲ့မြင်ချင်တယ်ဒီဟာကိုတော့ကျွန်တော်အဓိကတားပေးပြီးတော့ဆွေးနွေးခြင်းတယ်ဆိုဒီလိုမျိုးဆွေးနွေးမှလည်းကျွန်တော်တို့ဒီမြန်မာတူပေါင်းဖွဲ့စည်းမှဘာသာမဲ့ဆိုတာနဲ့ပတ်သက်ပြီးတော့ဘာလို့ကဘာတွေကိုမျှော်လင့်လို့ရတယ်ဆိုတော့ဘာသာမဲ့တူဦးနေနဲ့ဘာလို့ကဘာတွေကိုမျှော်လင့်လို့ရတယ်ဘယ်လိုအဆင့်ကိုရောက်သွားလို့ရှိရင်ကတော့ဘာသာရေးကိုစော်ကားနေကြအောင်မလို့တော့ဆိုတော့ကျွန်တော်တို့တည်လာမယ်မြင်လာမယ်လို့ကျွန်တော်ထင်တယ်